နထောင်ဆက်ရှိ2019ဘန်နာရီနှစ်အတွက်ဘတ်ဂျက်ဖွဲ့ဝေခြားထားမှုမှာပညာရေးကျန်းမာရေးလျှက်စစ်နဲ့လူမှုကာကွယ်စောင့်ရှောက်ရေးတို့အတွက်ဦးစားပေးရထားတယ်လို့စီမံကိန်းနဲ့ဘန်နာရီဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဦးစိုးဝင်းကဇူလိုင်လ23ရက်နေ့ကလွှတ်တော်မှာတင်ပြထားပါတယ်။အစိုးရဆက်စပ်မှာပညာရေးနဲ့ကျန်းမာရေးကဏ္ဍအတွက်ဘတ်ဂျက်ငွေသုံးစွဲမှုဟာအ ਨੇ ဆုံးဖြစ်ခဲ့ပါတယ်။ဒါပေမဲ့ဒီ2018-19ဘန်နာနှစ်မှာတော့7ဘီလီယံ 2,100 ကျော်တောင်းခံထားပြီးဒါဟာမြန်မာနိုင်ငံရဲ့ပညာရေးသမိုင်းတစ်လျှောက်စံချိန်တင်တဲ့ပမာဏတစ်ခုဖြစ်နေတယ်လို့ဆိုကြပါတယ်။ပြည်သူ့လွှတ်တော်ပညာရေးမြင့်တင်မှုကော်မတီဝင်တဦးဖြစ်တဲ့ဒေါက်တာမောင်သိန်းကအခုလိုပညာရေးကဏ္ဍဘတ်ဂျက်ငွေတိုးမြင့်တောင်းခံလာမှုအပေါ်သူ့ရဲ့အမြင်ကိုအခုလိုပြောပါတယ်။တကယ်တမ်းကျတော့ဗျာဘတ်ဂျက်ကရတာတော့မှန်နေဗျာ။ပညာရေးဖွံ့ဖြိုးမှုထက်စရင်လာတာတွေကတိုးပြေးလိုက်တဲ့ခြေရာတွေပိုခန့်လာတယ်။အဲ့ဒီဘက်မှာပိုသုံးလာတဲ့ဖြစ်တဲ့အကျိုးကြောင့်တိတ်ပြီးတော့ရလာတာတော့အများကြီးရတယ်ဒါပေမဲ့ဗာပြင်မြိုင်ဖွံ့ဖြိုးမှုအတွက်သုံးတဲ့နှုံထားနဲသွားတာပေါ့ဗျာနဲပြီးတော့ဗာခေါမလဲဆိုရင်လာတာနဲ့တိုးခတ်မဲ့လိုအပ်တဲ့ဆက်ဆံမှတိုးခတ်မဲ့ထဲမှာအသုံးများသွားတာပေါ့ဟိုတစ်ဖက်ကကြိုးစည်းစရာကောင်းမိပဲဖွံ့ဖြိုးမှုအတွက်သုံးနိုင်တော့ပိုကောင်းတာပေါ့ဗျာနော်ပညာရေးအတွက်အသုံးပြုဖို့တောင်းထားတဲ့ပမာဏဟာပြည်အောင်စုအစိုးရဘတ်ဂျက်စုစုပေါင်းအသုံးစည်းရဲ့၈ရာခိုင်နှုန်းကျော်ရှိပါတယ်စရုပ်ရအများဆုံးတောင်းခံထားတဲ့ဌာနတစ်ခုပါ2017ခုနှစ်ကစပြီးပညာရေး3စရိတ်3ဆွဲမှုဟာပြည်အောင်စုဘတ်ဂျက်စုစုပေါင်းရဲ့300ခန်းနှုန်းကျော်500ခန်းနှုန်းကျော်စသဖြင့်တိုးလာတာဟာအခုဆိုရင် 8.2 ရာခိုင်နှုန်းအထိရှိလာတာဖြစ်ပါတယ်ပြည်သူ့လွှတ်တော်အခွင့်အရေးကော်မတီအတွင်းမှဒေါက်တာလာမိုးကလည်းတိုင်းပြည်ဖွံ့ဖြိုးရေးအတွက်အရေးကြီးတဲ့ကဏ္ဍတွေကိုဦးစားပေးလှုံ့ဆော်ဖို့လိုအပ်တဲ့အကြောင်းသူ့ရဲ့အမြင်ကိုအခုလိုပြောပါတယ်ဝယ်ဝင်ကဏ္ဍပါတယ်ဒီနေ့ဒီတိုးမြင့်ပြီးခြားတာပြပါတိုးမြင့်ခြားတာပြလိုက်ကြရတယ်ဝင်နှန်းလာတာအတွက်အများကြီးဖြစ်ပါတယ်အဲ့ဒါမျိုးကလည်းဝင်နှန်းပါဒီနေ့ဒီလိုတိုးတောင်းနေတိုးတောင်းနေအများကြီးဝင်နှန်းလာတာအများကြီးဖြစ်ပါတယ်ကျွန်တော်နိုင်ငံတော်ကာကွယ်ရေးအတွက်လည်းအရေးကြီးပါတယ်ဘယ်ပိုင်းရဲ့အရေးကြီးလို့ရခိုင်ကကာကွယ်ရေးအတွက်အခုအရေးကြီးနေတာဟုတ်စီရီလိုအမှားရရှိတယ်အခုကိစ္စရပ်တွေရှိနေအဲ့ဒါလိုအမှားရချန်စီယိုကာရာစာအားလုံးပေါ့လိုအမှားရရှိတယ်တိုးမြင့်တောင်းတာတွေရှိပါတယ်တိုးတော့အများစုကတော့တိုးမြင့်တောင်းတာအများစုကလည်းပဲနှန်းလာတာပဲဖြစ်ပါတယ်ဒီနေ့ဥပဒနာတိုးမြင့်ပေးလိုက်တာဆိုဝင်နှန်းလာတာကျွန်တော်ဆိုရင်တခုကတော့ကျန်တဲ့ချပလိုက်တဲ့ငွေတွေဒီသူ့ရဲ့တက်ဆိုင်ရာကဏ္ဍလိုက်မှာအမှန်တကယ်လိုအပ်တဲ့နေရာမှာအမှန်တကယ်ချတာပြရမယ်ငွေမျိုးဖြစ်ဖို့ပဲကျွန်တော်ကမျှော်လင့်နေ့ချင်းကြီးမပြောင်းလဲသေးတာတော့သူခရရများပါအဲဒီကလူလားမလူလားလည်းမသိကျွန်တော်ချက်မှတ်ဖို့အများကြီးကြိုးစားအောင်ပါ2018-19ဘန်နာနှစ်အတွက်ဘတ်ဂျက်တောင်းခံမှုမှာစီမံကိန်းနဲ့ဘန်နာရေးဝန်ကြီးဌာနက7ဘီလီယံ 9,900 ကျော်နဲ့အများဆုံးတောင်းခံထားပြီးဒုတိယအများဆုံးကတော့ Yes နဲ့စွန့်ရင်ဝန်ကြီးဌာန7ဘီလီယံ 9,500 ကျော်တောင်းခံထားပါတယ်။ကာကွယ်ရေးဝန်ကြီးဌာနကတော့2018-19ဘန်နာရေးအနှစ်အတွက်စစ်စင်ရေးအသုံးစရိတ် 5 ဘီလီယံကျော်ပါဝင်3စရိတ်7ဘီလီယံ 3,200 ကျော်ကိုတောင်းခံထားပြီးတတိယအများဆုံးတောင်းခံထားတဲ့ဌာနဖြစ်ပါတယ်။ကာကွယ်ရေးဝန်ကြီးဌာနရဲ့ဘတ်ဂျက်ပမာဏအပေါ်ပြည်သူ့လွှတ်တော်ကိုယ်စားလှယ်တဦးဖြစ်တဲ့ဦးဆိုင်တရာကျော်ကသူ့ရဲ့အမြင်ကိုခုလိုပြောပါတယ်။နည်းနည်းစိတ်ထဲမှာတိတ်ပုံဝင်မကြတဲ့ကိစ္စတစ်ခုကြတော့ကျွန်တော်တို့ကစစ်စင်ရေးသုံးစိတ်ဆိုပြီးတော့လုံးတဲ့ကိစ္စမျိုးပါပေါ့။အဲကျွန်တော်တို့အမြင်ကပြောရရင်တော့ဒီငင်းငင်းဒီဆောင်နေတဲ့ကာလအတော်အတွင်းမှာပေါ့ဒီစစ်စင်ရေးသုံးစိတ်တွေတိုးမြင့်လိုက်ခြင်းဟာဖြစ်တဲ့မဖြစ်တဲ့ပေါ့ဗျာကျွန်တော်တို့ကတခြားလိုအပ်တဲ့စစ်လက်နက်ရခါတွေဒီဟိုအဆင့်မြင့်တဲ့ပစ္စည်းတွေတုံးတာတွေကတော့လက်ခံရရှိပါတယ်ဒါပေမဲ့ဟိုစစ်စင်ရေးဆိုရင်တော့ပြောရရင်ကျွန်တော်တို့ပြည်ပနဲ့ဖြစ်နေတဲ့ဟိုစစ်တွေမှမရှိတာเนาะအဓိကပြည်တွင်းမဲ့ကိစ္စတွေရှိနေတော့အဲ့မှာနည်းနည်းလေးမေးစရာပေါ်လာတာပေါ့ဗျာကာကွယ်ရေးဝန်ကြီးဌာနဟာ2016-19ဘန်နာရီနှစ်အတွက်7ဘီလီယံ 2,900 ကျော်2019-18ဘန်နာရီနှစ်မှာဘီလီယံ 3,100 ကျော်တောင်းခံခဲ့ပြီးအခု2018-19ဘန်နာရီနှစ်မှာပြီးခဲ့တဲ့ဘန်နာရီနှစ်ထက် 59 ဘီလီယံကျော်ပိုမိုထောက်ခံထားတာဖြစ်ပါတယ်။အဲဒီလိုတောင်းခံရမှာစစ်စင်ရေးအသုံးစရိတ်အတွက် 5 ဘီလီယံကျော်အသုံးပြုဖို့တင်ပြခဲ့တာပါ။အဲဒီလိုပိုမိုတောင်းခံတာဟာသမရဦးဝင်းမြင့်တာဝန်လွှဲပြောင်းပြီးနောက်ဝန်ထမ်းလာစာတိုးမြင့်လိုက်တဲ့အတွက်ဝန်ကြီးဌာနရဲ့အသုံးစရိတ်တွေပိုများလာတာကြောင့်ဖြစ်တယ်လို့ကာကွယ်ရေးဝန်ကြီးဌာနရဲ့ဒုတိယဝန်ကြီးဗိုလ်ချုပ်မြင့်နွယ်ကလွှတ်တော်မှာဇူလိုင်လ25ရက်နေ့ကတင်ပြခဲ့ပါတယ်။အဲ့ဒီအပေါ်မှာပြည်သူ့လွှတ်တော်ကိုယ်စားလှယ်ဦးခင်ချိုကသူ့ရဲ့အမြင်ကိုအခုလိုပြောပါတယ်။ခုညလုပ်ငန်းဆိုတာအများရသဘောပေါက်ကြတိဆောက်ရေးလုပ်ငန်းပေါ့နော်။တိဆောက်ရေးလုပ်ငန်းဆိုတာလမ်းမဆက်တွေကြီးပေါ့။လမ်းမဆက်တွေကြီးကောင်းမှလည်းတိုင်းပြည်ဖွံ့ဖြိုးတိုးတက်မယ်ဒီရွေးချယ်နဲ့။အများဖြစ်တော့တော်တော်များများပေါ့ဒီဘတ်ဂျက်တောင်းမြတာကတော့ဝန်ထမ်းအင်အားတွေဟိုရုံးဆောင်ဦးတွေဒီပုံဒီပိုင်းပုံတွေလုပ်ငန်းတွေမှာတောင်းကြတာများတယ်။အဲ့လူကေဇန်တို့ဘာလို့ဆိုတာကတော့သူကဖွံ့ဖြိုးလုပ်ငန်းထက်ကိုသူကကေဇေရီးတို့နော်လူဝီကိစ္စတွေထောက်ပံ့ရေးလိုရတာများတယ်လေ။ဒီနိုင်ငံဖွံ့ဖြိုးတိုးတက်မှုကအဓိကကျွန်တော်အမြင်ကတော့တပ်ဝန်ကြီးဌာနရဲ့ပို့ဆောင်ဆက်သွယ်ရေးတို့ကထားတော့နော်ပြက်စစ်ပေါ့နော်ပြက်စစ်နဲ့စွန့်ရေးဝန်ကြီးဌာနသူတို့ကအဓိကပို့ကြဌာနတွေအခုကြီးလိုက်လို့ရှိရင်နှစ်တန်းနှစ်လိုပဲရှုံးဖြစ်နေတယ်။ဟိုနှစ်ပေါင်းများစွာရှုံးဖြစ်တော့သူတို့ရှုံးတဲ့ငွေကိုပဲရတယ်ဒီနိုင်ငံတော့ရတဲ့အခွန်ငွေပြန်ဖြည့်နေရတာ။တိုင်းပြည်မဖွံ့ဖြိုးဆိုတာအဓိကကျွန်တော်မြင်တဲ့အဲဒီသုံးဌာနအပူကြီးကြီး
ကာကွယ်ရေးဝန်ကြီးဌာနဟာပြည်ထောင်စုဘတ်ဂျက်စုစုပေါင်းရဲ့73ရာခိုင်နှုန်းကျော်တောင်းခံထားတာဖြစ်ပါတယ်။ဒီဘတ်ဂျက်မှာနိုင်ငံတော်တိုင်ပင်ခံရုံးဝန်ကြီးဌာနအသုံးစရိတ်ကျပ်တန်း1600ကျော်တောင်းခံထားပြီးအဲ့ဒီထဲမှာငင်းကြိုင်းရေးအတွက်အသုံးပြုဖို့တန်း900တောင်းခံထားပါတယ်။လက်ရှိမှာအစိုးရကငင်းကြိုင်းရေးတည်ဆောက်နေစဉ်ကာလမှာကာကွယ်ရေးဝန်ကြီးဌာနတောင်းခံထားတဲ့စစ်စင်ရေးအသုံးစရိတ်နဲ့အစိုးရကတောင်းခံထားတဲ့ငင်းကြိုင်းရေးအတွက်အသုံးစရိတ်ကွာဟချက်ပေါ်မေးခွန်းထုတ်စရာလည်းဖြစ်နေပါတယ်။အဲ့ဒါပတ်သက်ပြီးနိုင်ငံရေးလှိလသုံးသက်သူတို့ဖြစ်တဲ့ဦးအောင်သူငင်းကသူ့အမြင်ကိုအခုလိုပြောပါတယ်ဒီတက်မလို့ဘက်ကကျင်တဲ့သူတို့ဟိုစားတောင်းခံချက်တွေရှိတယ်လေဆိုတော့အဲ့ဒါနဲ့ပတ်သက်လို့ကအသေးစိတ်ဟိုထုတ်ပြန်တာမျိုးမရှိတဲ့ခါကျတော့ကျွန်တော်တို့ဘယ်လိုခွန်မလဲခံမှန်းပြောဖို့တော့ခက်တယ်ပေါ့နော်ဆိုတော့ဒါပေမဲ့တိရတဲ့လောက်ကကျွန်တော်တို့ငင်းကြီးအတွက်တောင်းတာကဟိုစားစက်တန်း900လောက်ပဲရှိတယ်ဒီကာကွယ်ရေးစစ်ဒီစစ်စင်ရေးအတွက်ကကျတော့စက်တန်း9000ကျော်တယ်ပေါ့နော်ဆိုတော့အဲ့လိုဟာမျိုးကျတော့တော်တော်ကွာဟတဲ့သဘောတော့ရှိပါတယ်ဥပမာအဖြစ်များဘတ်ဂျက်တောင်းတယ်ဆိုတာကဒီသူ့ဘယ်လိုသုံးမလဲဆိုတော့ concept ပေါ်မူတည်တာပေါ့နော်ဥမာအဖြစ်များကျွန်တော်တို့အမျိုးသားကကွယ်ရေးမဟာဗျူဟာဆိုတာကဘာလဲပေါ့ဆိုတော့အဲ့ကကွယ်ရေးမဟာဗျူဟာရကူက30နဲ့ဆိုရင်3ရမှာပေါ့နော်အဲ့လိုသဘောမျိုးပါဟိုအစိုးရရဲ့ကကွယ်ရေးမဟာဗျူဟာဆိုတာမရှိဘူးဗျဒီတက်မတော်ဘက်ကပဲသူ့ဘာသာသူစဉ်းစားပြီးတော့ဆုံးဖြတ်တဲ့ဟာပဲရှိတယ်စီဆိုတော့အဲ့အနေထားမှာကျတော့ဒီအစိုးရဘက်ကလည်းဩဇာမလွှမ်းနိုင်တဲ့အနေထားရှိတာပေါ့အစိုးရအဆက်ဆက်ဘတ်ဂျက်သုံးဆွဲမှုမှာပညာရေးနဲ့ကျန်းမာရေးကဏ္ဍနှစ်ရက်အတွက်သုံးငွေရထားတဲ့ဘတ်ဂျက်ဟာကာကွယ်ရေးဘတ်ဂျက်ထက်နည်းတာကြောင့်တိုင်းပြည်ဖွံ့ဖြိုးတိုးတက်ရေးအတွက်ပညာရေးဘတ်ဂျက်ကိုဘတ်ဂျက်စုစုပေါင်းရဲ့15ရာခိုင်နှုန်းအထိသတ်မှတ်ပေးဖို့အသင်းအဖွဲ့အသီးသီးတွေကတောင်းဆိုမှုတွေလည်းရှိနေတာပါ။ဒါ့အပြင်ကာကွယ်ရေးဝန်ကြီးဌာနရဲ့ဘတ်ဂျက်အပေါ်ဝေဖန်မှုတွေလည်းရှိနေစေဖြစ်ပါလေ။အဲ့ဒီအပေါ်အစိုးရနဲ့ NCA လက်မှတ်ရေးထိုးထားတဲ့အဖွဲ့တစ်ဖွဲ့ဖြစ်တဲ့ PNLO ရဲ့အဖွဲ့ရဲ့ခေါင်းဆောင်ဦးခွန်ဩကာကလည်းသူ့အမြင်ကိုခုလိုပြောပါဗျာ။အမဘင်္ဂလားဒေ့လိုနိုင်ငံမျိုးကရင်ခုတ်ပင်မောနဲ့ထိုင်းလိုနိုင်ငံမျိုးကဟာလားအစီအမြင်တိုက်လေရင်နဲ့အစ်တလို့လေးလေးတွေမလေးရှားစင်ကာပူနော်အင်ဒိုနီးရှားဗီယက်နမ်ဒါတွေကအားပြိုင်ဆိုင်မှုဒီဖောက်မှုလေးတွေချို့ရှိတာပါဗျာအနိုင်တာမနိုင်တာတပိုင်းသားပေါ့အဲဒီလေးတွေဟိုအစ်တလို့ရှိတဲ့ခါကျတော့အစ်တလို့ဒီဖောက်မှုအတွက်လည်းတစ်ဖက်ကဖြစ်နိုင်တာပေါ့သူတို့ပြင်းတော့ကျွန်တော်တို့ oversight comedy ပေါ့အဲ့ဒါလွှတ်တော်ရဲ့ကြီးကြပ်ရေး comedy တော့အဲ့ဒီ comedy ကနေပြီးတော့ budget တွေကိုဟိုပါပေါ့ narrow down လုပ်ချက်လုပ်ပြီးတော့ break down လုပ်ပြီးတော့နိုင်ငံသားကလက်နဲ့ခရမ်းပစ္စည်းဝယ်တာဘယ်ဟာလဲပေါ့ဗျာကိုပြည်တွင်းမှာတိုးချဲ့တာဘယ်ဟာလဲပေါ့သုံးစိတ်တက်တာကဘယ်လိုကိစ္စမျိုးကတက်တယ်လဲပေါ့နော်အရေးရှင်းမြစ်တင်တဲ့နေရာမှာလားတို့ဒီမို့အတပညာပိုင်းလားဗောလေနောက်ပြီးတော့သူတို့ကမှပြောတာတော့အဆောက်အဦတွေပြင်ဆင်ဖို့အတွက်မှပို့သလားဗောစသည်ဖြင့်အဲ့ဒါလိုအသေးစိတ်စီစစ်ရေးကော်မတီရှိရနော်အဲ့ဒီနီးနဲ့ချက်ကန်ဘဲလက်လုပ်တင်တာဗောကြာဒီဘတ်ဂျက်တောင်းခံမှုတွေထဲမှာနောက်ထပ်ထောက်ပြစရာတစ်ခုဖြစ်နေတာကလူမှုဝန်ထမ်းကစားရေးနဲ့ပြည်လည်နေရာချထားရေးဝန်ကြီးဌာနရဲ့ဘတ်ဂျက်ပဲဖြစ်ပါတယ်လက်ရှိမှာမြန်မာနိုင်ငံရဲ့ပြောင်းလဲလာတဲ့ရာသီဥတုအခြေအနေကြောင့်ရေဘေးဒဏ်တင့်နေတဲ့ဒေသအတော်များများဖြစ်လာနေပါတယ်ဒီဘတ်ဂျက်တောင်းခံမှုထဲမှာလူမှုဝန်ထမ်းကစားရေးနဲ့ပြည်လည်နေရာချထားရေးဝန်ကြီးဌာနအတွက်ဘတ်ဂျက်ကတော့ပြည်အောင်စုဘတ်ဂျက်စုစုပေါင်းရဲ့ 3.26 ရာခိုင်နှုန်းဖြစ်ပါတယ်။အရင်ကက 3.25 ရာခိုင်နှုန်းသုံးစွဲခဲ့တယ်လို့သိရပါတယ်။အဲ့ဒါနဲ့ပတ်သက်ပြီးဦးအောင်သူငင်းကသူ့ရဲ့အမြင်ကိုအခုလိုပဲပြောကြားထားပါတယ်။ကျွန်တော်နိုင်ငံမှာသဘာဝကပ်ဘေးတွေကြီးကြီးတာတွေပြဿနာတွေဖြစ်တယ်ဗျာသူများနိုင်ငံမှာဆိုလို့ရှိရင်ဒီကိစ္စတွေဖြေရှင်းပေးဖို့ဆိုပြီးတော့အထူး special တပ်ဖွဲ့တွေဖွဲ့ထားတာမျိုးတော့ရှိတယ်လေကျွန်တော်အခုတောင်းတဲ့ရန်ကုန်ကဘယ်ကိစ္စကိုဘယ်လိုသုံးမလဲကျွန်တော်တို့သေချာမပြောနိုင်ဘူးဗျာအခုလက်ရှိလူကယ်ပြန်ပေါ့နော်သူရဲ့ budget ကတော်တော်နည်းတယ်တနိုင်ငံလုံး budget ရဲ့ 0.26% ပဲရှိတယ်ဆိုတော့အဲ့တော့ဗျာဟိုနည်းလွန်းတော့ပေါ့ဆိုတော့အဲ့တော့ဒီရေကြီးရေရှမ်းတို့ပြန်လဲထူထောင်ရေးကိစ္စတွေလုပ်နိုင်မယ်လို့လည်းကျွန်တော်မထင်ပါဘူးဆိုတော့အဲ့တော့အဓိကဘာလို့မလဲဆိုတော့အထူးသဖြင့်ဗျာသမ္မတကအထူးရံပုံငွေဆိုတာရှိတယ်ဆိုတော့အဲ့တော့အထူးရံပုံငွေမျိုးသတ်မှတ်ပြီးတော့အခုကယ်ဆယ်ရေးလို့ပြန်လဲနေရချတာကြီးသုံးရလိမ့်မယ်လို့တော့ကျွန်တော်ထင်ပါတယ်2018-19ဘဏ္ဍာနှစ်အတွက် budget ခွဲဝေသုံးစွဲမှုပေါ်ပြည်သူ့လွှတ်တော်ကိုယ်စားလှယ်ဒေါက်ခင်ဆန်းလိုင်ကလည်းသူ့ရဲ့အမြင်ကိုအခုလိုပြောပါတယ်ဘတ်ဂျက်နှစ်ပေါ့နော်မြန်မာနိုင်ငံအတွက်ပထမဦးဆုံးပြောင်းလဲလိုက်တဲ့ဘတ်ဂျက်နှစ်မှာကျမတို့ဒီနှစ်ဆက်စည်းရမယ့်အားတော့ပြောမယ်ဆိုရင်တော့ပို့ပြီးကျမတို့တာဝန်ကြီးရလို့ကျမတို့ဒီလိုဟိုနားလည်ထားပါတယ်။ဘာကြောင့်လဲဆိုတဲ့ခါကျတော့ပို့ပေါ့နော်ဒါတိုင်းကြီးရလည်းအခုအလုံးလေးတည်တဲ့လူငွေပြဘတ်ဂျက်ဖြစ်နေတယ်လို့ပေါ့နော်။ကျမတို့မှလည်းကျွေးမိကြီးရလည်းရမ်းများနေတယ်ဆိုတော့အလုံးလေးတည်ပြီလေ။ဆိုတော့ကျမတို့ကရောင်းဝင်တဲ့ဒီပေါ့နော်ဒီပေးရတဲ့ငွေနဲ့နိုင်ရှင်ကျမတို့တိုင်းပြည်ရနေစဉ်လူငွေပြဘတ်ဂျက်ရပေါ်မှာရည်တည်နေရတဲ့နိုင်ငံတနေငံအနေနဲ့ပေါ့နော်ကျမတို့ကတော့တိုင်းပြည်ရလာတဲ့ငွေနဲ့ရှိတဲ့ငွေလေးနဲ့ကိုကျမတို့ကမျက်မျက်တာတာပို့ပြီးအရေးကြီးတဲ့နေရာတွေမှာပေါ့နိုင်ငံတော်အတွက်အကျိုးရှိပြီးတော့ပို့ရေးချင်တဲ့နေရာတွေမှာတော့ပို့ပြီးကျမတို့ကကတောင်းဆိုစီကျမတို့ဒီဘတ်ဂျက်ဟာပညာရေးကျန်းမာရေးလျှက်စစ်နဲ့လူမှုကာကွယ်စောင့်ရှောက်ရေးတို့အတွက်ဦးစားပေးရထားတာလို့ဆိုတော့ခွဲဝေခြားထားမှုအတိုင်းဖြစ်ရလားဆိုတာမေးခွန်းထုတ်စရာဖြစ်နေပါတယ်ဝန်ကြီးဌာနတွေအလိုက်ဘတ်ဂျက်တောင်းခံမှုအပေါ်တေချာစစ်စစ်ပြီးတကယ်လက်တွေ့မှာသုံးဆွဲတဲ့နဲ့ကဏ္ဍတွေကိုဦးစားပေးသုံးဆွဲဖို့ရအတွက်လွှတ်တော်ကအသေးချာဆုံးဖြတ်တဲ့နယ်လို့အကြံပြုပြောဆိုမှုတွေရှိနေကြပါတယ်ခင်ဗျာ